မင်္ဂလာပါဇင်လက်ကီဆော့ဝဲထဲမှာ KP ဖြစ်ငွေသွင်းနေရှင်းပြပေးပါမယ်ဇင်လက်ကီဆော့ဝဲထဲဝင်ပါပတ်စံအိမ်နှိပ်ပါငွေဖြည့်မိနှိပ်ပါ KP နဲ့ငွေသွင်းမိဖြစ်တဲ့အတွက်ကြောင့်မို့ KP အကွက်ကိုထောက်ပါကိုလွဲလိုတဲ့ပမာဏကိုရိုက်ထည့်ပေးပါနောက်တစ်ဆင့်ကိုသွားပါဒါဆိုရင်ကိုလွှဲရမယ့်ဖုန်းနံပါတ်လေးပေါ်လာပါလိမ့်မယ်ဤနေရာတွေဖော်ပြထားတော့ဖုန်းနံပါတ်ကိုသတိထားပေးပါအပြောင်းလဲရှိတတ်ပါတယ်ငွေတစ်ခါလွှဲတိုင်း software တွေကိုတစ်ခါဝင်ကြည့်ပေးပါအပြောင်းလဲရှိတတ်ပါတယ်ရှင်ဒီရဲ့ဖုန်းနံပါတ်လေးကိုကူးယူမိလုပ်ပေးပါ KP ထဲဝင်မှာငွေလွှဲမိနေပါဆက်သွားမည်ခု10ရောက်1000 5000ငွေလွှဲမည်အဆင်ပြေသည်လုပ်ငန်းစဉ်အမှန်နောက်ဆုံး6လုံးကြည့်ပွဲအတွက်မှတ်တမ်းကိုနှိပ်ပေးပါကိုလွှဲခဲ့တဲ့ထောက်လိုက်ပါဒါဆိုရင်လှုပ်ဆောင်မှုအမှန်နောက်ဆုံး6လုံးက369နှစ်နောက်ဆုံး6လုံးကိုမှတ်သားပြီးပြီဆိုရင်စိန်လက်ကီဆော့ဝဲတွေကိုပြန်ဝင်ပါကိုလွှဲခဲ့တဲ့ပမာဏလွှဲငွေပမာဏမှာအမှားယွင်းဖြစ်တတ်ပါတယ်ပမာဏမှန်ပြန်စစ်ပါလုပ်ငန်းစဉ်အမှတ်စဉ်နောက်ဆုံး6လုံးပြန်ထည့်မယ်369နှစ်လုပ်ငန်းစဉ်အမှတ်မှန်ပြီလားလွဲငွေပမာဏက9000လား9000လားတိကျပြန်စစ်မယ်မှန်ကန်ပြီဆိုရင်တင်ပြပြီလို့နှိပ်လိုက်ပါ software ထဲကို9မိနစ်အတွင်းငွေရောက်ပါလိမ့်မယ်ရှင်ကောင်းပြီဆိုတာလေးကိုနှိပ်ပေးပါဒါဆိုရင်ညီမရဲ့အကောင့်ထဲပင်မပတ်စံအိတ်ထဲမှာ9000ကျပ်ငွေရောက်လာပါပြီရှင်ဒါက KP ဖြစ်ငွေသွင်းနည်းပဲဖြစ်ပါတယ်